Okay. So no, general about to less raw. Khalidia, Toroli sequin sare de la. General Luigi, Turu assisima pebu, Luigi ribe usapira. Deme Khaliriga, oh, Turugo, Tokaide got the Chakan man, yea, Nidama machine lube. Bama no shell long on my pew. Turu say Amalu, easy city. The Karene. General did not be door Kamala, Mino did not be Messi, let the road not town in there. The chuck, did or clear name to. No era. Not the road, the nine not town, none I pay let not town. Elilu. Era, I was a town, no. Toroa on. The chuck money so let need Manau Shedu, a time majao. Nabrama, oh, long one Manau Shedu. You know as a bear, let me out lady, really. You know. A cool Lunero said, Cool name Yala, a young sailor. Era, as you a somewhat, no? Oh, teenager table. Era, 2 10 lare, Torule. 2 10 large, 1 lare. So, Nianaima, General Tore Kama, 2 10 jare. So, General, the Amoro, Mia Gilo de Kama, Ba Chow, General Sayare, Maumi 9 dale, Soroka. So down chain machine, Navrama, Dotia Bale, the Piazza Wing Mapandu, go down Tata Medico Machi Shugo, Era Jaume. Not a synthesized Machi Shugo. A ho, a could Nashville, Tadolego Chishu Lare Kama, Amiai, 2 Tedda, 2 Ilare, General. Era Jam, Generoma, a synthesized low a synthesized low no, good other meaning, sing a piabene, to me a 2 die, oh, Gibiro, the Hane sing that Majabene, goes a go balo amale. Genoro, a go logo, go Kandama, Sinzare. The two me, Tasuri Maswin, the other meaning, Janjan Mamane, Shibiro, Piadana Machine, Honomas, appointment Malemalo, Sium Matoa, Tachuja Machu Share, Bosuraga. Lucy Mamire Muira, Lucy Mamire Sarego. Ha, to me, I thought the meal of my table yadala. And I go balo adale. Jishuan, a few suamele, Evelo. Kamiama, Tata Mire below Ponsane Muila, Male, wingy Tata Mire. The Apollo wing in net, Okanane, Tin Kansa, you loyare. Payaric, Crito Guranga le Genoro go, Loka Mammy 90 a yard in a Genoro balune. Tin Pire, Obama Pira. No, that's how General the Camero Yala or Luriha, Sia Jona Piore. General La Sedare Luria, Lumamare, Piatana, Shide Luri, no, Torolego, a Chini Macone Luribe Yaula Jare, Erale, Toro Payapi de Usareva. Era de Bajau Yola, Eri Lurigama, Mayla, Era Mabe Payare can go balo dale. Sanga Laro Shalaro, Sharale Mobaduka Yolo, Torosi Yola, Payatu Idoma. Era net Torosi Yole, Kazata PV 2 10 2 10. No. Era Chow Genoro, Satan Majaya, Tarigo, Amiran Taka, Pioare. Oh. So, Gao Pida, General Janita, Gao Pida, Taro Tate, no, so Harry Jay Machine, Ella Kamiamanine. I am Tore Luri Kamiamanine. All over, General Tet Tanide, a Bolo Tanide, so Eri Luriga, Aguro Chachiyare, Davime, Eri Lurija Torogo, Pepulem Hopiamau, Davime Era name of Mione. That kind of gown, I soda, pay up Peter Miago, General Gishume, Sanshame. The Chuga Kaleriga Tinya Kete, Davi made the Luri let the Pinero, Nitaja Bama. Erojam, a team Dari Maso, amuse on Pakayari, Pala Tate. General Singia, no? Turu ale Turu, Shudamani Brahma, Pawinchine, General ale Tawin Shide Luni Nega, General Shudamale Shipian. The General A long gown sapu yet to illusion. Turu Aram Turu as one piachin. Maule Turu sick check the carne, Yan Kachine. Erare Turu goes Chachin, Maniko like Bennett, the carne, PP, the carne, or General Jinjila on Timuila.
နော်ကြောက်တွေထုတဲ့အခါမှာပြော့တဲ့ဥစ္စာပဲထုလို့မရပြော့တာတွေမတုံးဖို့တော့စကြင်ကြောက်ဆိုတဲ့အရန်မာတဲ့ဥစ္စာတွေမှတန်ဖိုးကြည့်တယ်ကြောက်ရမာလေးတွေတန်ဖိုးပါပဲလေကြောက်ရဲ့အည်ချင်းကမာချင်းပဲအဲ့ဒါကြောင့်ခင်ဗျားတို့ထဲမှာအတင်းတော်ထဲမှာအရန်မာတဲ့လူတွေပြောရခက်တဲ့လူတွေရှိရင်စိတ်မပြတ်နဲ့အများများဆုတောင်းပေးနောက်အချိန်လက်ယူရတယ်စကြင်ကြောက်တွေထုတဲ့အခါမှာဖြည်းဖြည်းလေးနော်ကိုလည်းပက်နိုင်တယ်နော်တရိထားပက်နိုင်တယ်အဲ့ဒီဥစ္စာဟိုတခါနဲ့ကိုမျက်စိထဲမှာမဝင်အောင်တခါနဲ့မျက်မှောက်တွေတတ်ဖို့လိုတာတခါနဲ့အဲ့တော့ခင်ဗျားတို့ထဲမှာထုဖို့ခက်တဲ့ဥစ္စာတွေရှိသလားရှိပါလိမ့်မယ်လူကမျိုးစုံပါလာလိမ့်မယ်အရန်ပြောခက်တဲ့လူတွေရှိရင်အဲ့ဒါဆုတောင်းခြင်းနဲ့ဖြည်းဖြည်းလေးနဲ့ထိုးရမယ်နော်တချို့ကြတော့လွယ်တယ်ကျွန်တော်တို့လွယ်တာပဲကြိုက်တယ်အဲ့ဒါလွယ်တာတွေကဇီးပေါ်တယ်ပြန်ညောင်းတဲ့အခါမှာတိတ်မစွန်ဘူးမာတဲ့ဆာမဘာဖြစ်တယ်လဲဇီးကြည့်တယ်မာတဲ့ဆာမဇီးကြည့်တယ်အဲ့ဒါကြောင့်တခါလေကျစိတ်ပြတ်မှာဆိုလို့ကျွန်တော်တို့ကိုပြော့လာလဲပေးတယ်တခါလေကျနော်ကျွန်တော်တို့နည်းနည်းကြွားလာတဲ့အခါမာတဲ့ဆာလဲပေးလိမ့်မယ်အမျိုးစုံပဲကျွန်တော်တို့ကမို့တော်ဆောင်တွေဆိုတာကပပုစေရာတွေလေကျွန်တော်တို့ကနော်ပပုစေရာတွေပဲကဲဒါဆိုရင်ကျွန်တော်တို့တဲတော်ကိုဖတ်ကြရအောင်နော်ဘုရားသခင်ဒီလူဌာနနေရအကြံရှိတယ်တဲ့ကဲဖတ်ကြရအောင်ဘုရားသခင်ဒီလူကိုဖန်ဆင်းသောအခါသူ့ပုံသဏ္ဍာန်နှင့်အညီဖန်ဆင်း၍သူတို့အကြား၌သူကိုယ်တိုင်ကြည်လည်မိတ္တဟာယဖွဲ့ဖို့အလိုရှိသည်ကဲနော်ထို့ကြောင့်အာရနဲ့ဧဝအပြစ်မလုပ်ခင်အထိသူတို့နဲ့အတူဘုရားသခင်ဒီမိတ္တဟာယဖွဲ့တတ်သည်ကပောက်ကျန်3ဆိုတော့ဖယားတဲ့ခင်ကလူဘာလို့ဖန်ဆင်းတာလဲကစားဖို့လားမဟုတ်တော့ဘူးဘာလို့တာလဲသူနဲ့လူနဲ့ဘာဖြစ်ချင်တယ်လဲမိတ္တဟာယဖွဲ့သူ့မေတ္တာကိုပြသူ့ကျွေးမွေးမိဘကနေသားသမီးကိုလူချင်းတယ်လို့ပဲဖြစ်တယ်နော်မိဘကသားသမီးတွေကိုဘာအတွက်လူချင်းတယ်လဲဆိုတော့ကိုယ်သားသမီးလေးချီရတာအရသာရှိတယ်နော်ဟောတယ်နော်သူများသားသမီးတော့မဟုတ်သူများသားသမီးချီတာတောင်မှတချို့ဆိုရင်ကျွန်တော်တို့ဝမ်းမြောက်တယ်ကိုယ်သားသမီးဆိုရင်ကိုယ်ရင်သွေးဆိုရင်ပို့ပြီးတော့ဘာဖြစ်တယ်လဲဝမ်းမြောက်တယ်နော်ဒါကြောင့်ဖယားရဲ့မေတ္တာကိုအဲ့ဒါမှာသားသမီးတွေရရှိတဲ့အခါမှာသိရတယ်သူလည်းကျွန်တော်တို့သားသမီးတွေကအရွယ်ရောက်လာတဲ့အခါမိဘနာမကတ်ချင်တော့ဘူးဆိုရင်မိဘတွေဘာလုပ်ရလဲစိတ်နာတယ်အနာမကတ်ချင်တော့ဘူးဆိုရင်အဲ့ဒါဒီကအများစုတော့သဘောပေါက်မှာမဟုတ်နည်းနည်းကြီးလာတဲ့အဒီမှာသဘောပေါက်နိုင်တဲ့အသက်ကြီးတဲ့သားသမီးမရှိသေးဘူးလေနော်တယောက်မှအကုန်လုံးကကိုယ်နာမှာရှိနေကြသေးတာနော်ကျွန်တော်ဆိုရင်သားသမီးတယောက်ကလုံးဝမနေချင်တော့ဟိုကယ်လီဖိုးနီးယားမှာအဲ့ဒါနဲ့ကျွန်တော်ဘာသဘောပေါက်လဲဆိုတော့ကျွန်တော်လဲအရင်တုန်းကကျောင်းတက်တဲ့အခါမှာအာရပါရပဲမြို့သွားတယ်လေတောရွာကနေမြို့သွားတော့တခါနဲ့ကျွန်တော်တော့အရန်ဝမ်းတာတယ်မိဘတွေကတော့ဘယ်လိုနေသလဲဆွေးကြံကြတာဆွေးပြီးတော့ကြံကြတာအဲ့ဒါကြောင့်ကျွန်တော်ပြန်စဉ်းစားကြည့်တာမိဘတွေကိုတနာတယ်အဲ့ဒီဥစ္စာခံစားချက်ခင်ဗျားတို့ခံစားအောင်မှာဘာကြောင့်လဲဆိုတော့သားသမီးတွေကရှိတဲ့လူတွေကလည်းကိုယ်နာမှာပဲလောလောဆယ်ရှိနေတဲ့တော့ရှုံနေအောင်တောင်ရှိသေးတယ်ဟုတ်တော့မလားဆရာဒီမှာကြီးဆုံးကဘယ်လိုရှိလဲသားသမီးကြီးဆုံးကဒီဆရာအဲ့တဲ့ဆရာဆရာရောတတရှိပြီမယ်လို့လေသူ့နာမှာပဲရှိနေတာကိုသိမှာမဟုတ်အဲ့ဒီအဝေးကြီးမှာရောက်မှနော်ကျွန်တော်လည်းမိမကိုတခါတည်းနဲ့ယူပြီးတော့ကျွန်တော်ကဟိုးနေရာကမှာတည်သွားတယ်လေကျွန်တော်မိမကိုသူ့မိဘဖေခိုင်မြတအားကိုဝမ်းနေတာအယမ်းခက်တယ်တို့မှာကျွန်တော်တို့လည်းအနားမှာနေလို့လည်းမရဒါကြောင့်ကျွန်တော်ကြိုးစားပြီးတော့တစ်နှစ်တစ်ခါလောက်ကိုပြန်ဖြစ်အောင်ပြန်တယ်တို့အသက်ရှင်တော့ဟာလေမိပါတယ်နော်တို့မှာအဲ့ဒီခံစားချက်လေမလွယ်ဘူးနော်လုံးဝမလွယ်နေလို့ထိုင်လို့မရအောင်ထမင်းစားလည်းမပြီဘူးအိတ်လို့လည်းမဝဟိုအိတ်လိုက်တာနဲ့လည်းမပြေသွားဘူးအဲ့ဒီခံစားချက်ကိုခင်ဗျားတို့ theory နဲ့ပဲ
နားလေနိုင်တယ်ခံစားချက်မရှိနိုင်သေးဘူးအထူးသဖြင့်လူပြောတွေဘာမှမသိဘူးကိုကတခါနဲ့မိဘနဲ့ဝေးရသွားတဲ့လူတွေကိုဟုတ်တယ်မလားကိုစိတ်တိုင်းကြကိုနီနာပတ်ဝန်းကျင်ကလူတွေနဲ့ပေါင်းဖော်တဲ့လူတွေဆိုတော့နော်ဒါပေမဲ့အခုဆီယမနော်ရင်းလဲသူ့နားမှာနေတော့နော်နားတောင်ကြီးတယ်ဖြစ်မှာဟုတ်တယ်မလားစိတ်ရှုပ်နေမှာအဝေးမှာမနေဘူးလေအဲ့ဒါကြောင့်နောက်တာသမီးတွေနဲ့အဲ့ဒါလို့ကျွန်တော်အနီးနားမှာနေတဲ့အခါမှာအယံဝမ်းမြောက်ပါတယ်ဖယားတဲ့ခင်လည်းအဲ့ဒါလို့ပဲဖြစ်ချင်လို့လူဖန်ဆင်းခဲ့တယ်လူကိုဖန်ဆင်းခဲ့တယ်ဤဝါနဲ့အာဒံကိုနော်ဒါကြောင့်သူတို့နဲ့မိတ္တဟာယဖွဲ့ရတာဝမ်းမြောက်တယ်ဘာကြောင့်ဖယားတဲ့ခင်နဲ့မိတ္တဖွဲ့လို့ရခဲ့တယ်ဆိုတော့သူတို့တန့်ရှင်းတယ်လေသူတို့တန့်ရှင်းတယ်အပြစ်မရှိဘူးလုံးဝအပြစ်ကင်းတယ်နော်နောက်အခုနဲ့လုံးဝတခြားစေပဲဤဝါနဲ့အာဒနာဘာအဝတ်ဝတ်တာလဲဘာမှမဝတ်ဘူးဒါဆိုရင်ဘာကြောင့်သူတို့မချမ်းသာလဲဖယားဘုံတော်နဲ့ပဲရစ်ပတ်တာဖြစ်လိမ့်မယ်ဖယားဘုံတော်ရစ်ပတ်လိုက်တဲ့အခါမှာထူးခြားသောတောင်ပေါ်မှာခရစ်တော်နဲ့ဘယ်သူတွေ့ရတယ်လဲမောရှေနဲ့အေလိအဲ့ဒီမှာကျွန်တော်တို့တွေ့နိုင်တယ်တို့အဝတ်ကအကုန်တူသွားသလားတူသွားတယ်အဘေခဝါတဲ့ဆိုတာသိကြလားတချို့လူတွေကခဝါတဲ့ဆိုတာပါလေအဝတ်လျှော်တဲ့လူတွေလေလျှော်ဖွတ်တဲ့လူကိုဒေါ်ဘီလို့ခေါ်တယ်ကလားစကားလားမသိဘူးအဲဒီဥစ္စာကခဝါတဲ့ဆိုတာကအဝတ်လျှော်ဖွတ်တဲ့လူတွေအဝတ်လျှော်ပြီးတော့တက်မွေးဝမ်းကြောင်းတဲ့လူတွေခဝါတဲ့လို့ခေါ်တယ်အဘေခဝါတဲ့မှမလျှော်နိုင်လောက်တဲ့ဖြူစွတ်ခြင်းနဲ့သူတို့ဖြူတယ်တူသွားတယ်လေအဲ့ဒါဥစ္စာနဲ့မောရှေနဲ့အေလိယနဲ့ခရစ်တော်နဲ့တူသွားအဲ့ဒါကြောင့်သူတို့အတူတူနေထိုင်နိုင်ခြင်းဖြစ်တယ်အဲ့ဒါကိုတန်တာနေတာကျွန်တော်လည်းအရန်တန်တာတတ်တဲ့ခုအသက်ကြီးလာလေဆွေးလာတယ်ခင်ဗျားတို့မဆွေးသေးဘူးဆိုရင်အာတန်သေးတယ်အရန်အာတန်သေးရင်တော့မဆွေးဘူးစီမံကိန်းတွေနဲ့ကို project နဲ့တခါနဲ့မျောလင့်ချက်နဲ့အထူးသဖြင့်အောင်မြင်နေတဲ့လူတွေကဘာမှအဲ့ဓာတွေတုံများခံစားချက်လည်းသိမှာမဟုတ်ဘူးဆွေးတာလည်းမရှိနိုင်ဘူးအတိပဲတခါနဲ့ဟုတ်တော့မလားပြောနေလဲနားမလည်နိုင်ဘူးဒါပေမဲ့ကျွန်တော်တော့အဲ့ဓာတွေခံစားတတ်လာတယ်ဆိုတော့ဖယားသခင်လည်းဤဝါနဲ့အာဒံနဲ့အယံပျော်မွေ့ပြီးတော့တခါနဲ့လာလေတတ်တယ်တရားနဲ့စဖတ်ရအဲ့ဒါကြောင့်ဖယားရဲ့ဗြဟ္မူလရည်ရွယ်ချက်ကိုသဘောပေါက်နားလည်ဖို့လိုတယ်ကျွန်တော်တို့ကဖယားသခင်ကလူနဲ့ဘလောက်နေခြင်းတလဲဆိုတဲ့ဥစ္စာဒါကြောင့်သူ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းတာသူ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းတာအဲ့ဒါမှဆရာခဲနဲ့ကျွန်တော်နဲ့သဘောမတူဘူးအဲ့လက်တာမှာနော်ဆိုတော့အငယ်တဲ့စဖတ်ရအောင်တိုးတော်လူဒီအပြစ်ကျူးလွန်သောအခါဘုရားသခင်နဲ့မိခါမဖွဲ့နိုင်တော့ဘဲအဆက်အသွယ်လုံးဝယိုယွင်းပျက်စီးသွားတယ်ထို့ကြောင့်ဘုရားသခင်ဒီလူနဲ့မိခါမဖွဲ့နိုင်တော့ဘဲအတန်အားဖြင့်၎င်းနမိလက္ခဏာအားနှင့်အိမ်မက်များအားဖြင့်၎င်းဘောင်းကင်တမန်များမှတစ်ဆင့်၎င်းပရောဖက်အားဖြင့်၎င်းလူကိုစကားပြောညွှန်ကြားတတ်သည်အာဒံလက်ထက်မှမောရှေလက်ထက်အထိဘုရားသခင်လူကိုစကားပြောညွှန်ကြားတတ်တော်လဲလူထ၌မနေဘူးချီမနေတော့လူထံမှာနေလို့မရလူကငစ်ညူသွားပြီဒါကြောင့်သူကခေါင်းကင်တမန်သုံးတဲ့အခါသုံးလိုက်တယ်ပရောဖက်ကိုယူပြီးတော့ပရောဖက်အားဖြင့်နောနာပရမမောရင်လေအိတ်မက်အားဖြင့်ယူပါယုံအားဖြင့်အဲ့ဒါလိုပဲအတန်အားဖြင့်မောရှိဆိုရင်ဘာနဲ့စကားပြောတာအများဆုံးပဲလေအတန်နဲ့ပဲကောင်းကိုကောင်းတော့မတွေ့ဘူးတဲတော်ထဲကနေပြမအတန်နဲ့လွှင့်ပြီးဆိုတော့ခဏတွေးရတယ်အဲ့ဒါတွေအခုတီလို့တဲတော်တင်တဲ့ခါမှာနည်းနည်းသတိထားလာလိုက်မယ်မတင်ပဲနဲ့ဒီတိုင်းဖတ်တော့ရင်တော့ရိုးသွားတယ်လေအခု emphasize လုပ်တဲ့ခါမှာပဲပို့ပြီးတော့သဘောပေါက်လာလိမ့်မယ်ဆိုတော့ဖယားသခင်နာအားမရအောင်လူထဲမှာမနေတော့လူကငစ်ညိုးသွားပြီနေလို့မရတော့အရာချစ်ပြီမဲ့လို့နေလို့မရတော့အဲ့ဒါကြောင့်အခု
လူထန်မှာမနေတော့မောရှေလက်ထက်တိုင်ကောင်ဆက်ဖတ်ရအောင်ဖယားသခင်ဒီဣတိလလူမျိုးများကိုအေဂုတ်တို့ကျွန်မှကယ်နှုတ်၍မိမိအတွက်တီးခြားလူမျိုးဖြစ်ဖို့ရွေးနှုတ်ပြီးမှသာရင်သူတို့အလယ်၌နေဖို့စေစင်နေထို့ကြောင့်မောရှေထံ၌တဲတော်ဆောက်ဖို့ရာစီခိုင်းခဲ့သည်ဒီမနဲ့ဖတ်ပြီးပြီနော်ယောထွက်မြောက်ကျမ်းခန်းကြီး25အငယ်8ဖယားဘာကြောင့်လဲဆိုတော့အဲ့ဒါကြောင့်လူဣတိလလူမျိုးတွေကဘယ်တော့ထွေနာလဲသူတို့ကလည်းသူတို့ဖြစ်လာတာလားဘယ်တော့အကြံစီလဲဖယားအကြံစီပဲဣတိလတက္ကမလုံးကနောဤသားသမီးတွေကဘာဖြစ်ကုန်တာလဲနောဤသားသမီးတွေဟာနောဤနဲ့မိသားစုဟာဖယားယုံကြည်တဲ့လူလားမယုံကြည်တဲ့လူလားယုံကြည်ပြီးတော့လက်ရွေးစင်နေပဲဒါပေမဲ့သူတို့ရဲ့သားစင်မြေးဆက်တွေဟာအလင်းအမြန်ဘာဖြစ်သွားလဲရုပ်တို့ကိုယ်ွယ်သွားကြတယ်ဖယားကိုလုံးဝမသိတော့ဘာဘလုံးရဲတိုက်ဆောက်တာလဲမကြာဘူးနော်နောအေးကနေပြမဘာဘလုံးရဲတိုက်ဆောက်တာနော်အော်စရာကောင်းတာကဘာဘလုံးရဲတိုက်ဆောက်တာပြီးသလားမပြီးဥယောပဘုံစည်းလဲသူတို့အဲ့ဒါလိုမျိုးသူတို့ရဲ့ symbol ကမပြီးမပြတ်တဲ့ရဲတိုက်ကြီးလို့ဆောက်တယ်လေအဲ့ဒီသူတို့ရဲ့အမှတ်သိပီတာလေအော်စရာကောင်းတယ်ဥယောပဘုံစည်းအခုEuropean Union ဆိုတာဘယ်နှနိုင်ငံရှိလဲ29နိုင်ငံနော်သူတို့မပြီးပြတ်တဲ့ဘာဘလုံးရဲတိုက်ကြီးဆောက်တယ်လို့ပဲသူတို့ရဲ့ဥစ္စာကအော်စရာကောင်းတယ်ကဲကောင်းပြီဒါဆိုရင်ကျွန်တော်တို့ဣတိလလူတွေကိုမွေးထုတ်တာဖယားပဲသူတို့ရဲ့ဖခင်ကြီးဘယ်လိုလဲအာဗြဟံကိုရွေးကောက်တယ်အာဗြဟံလည်းရုပ်ထုတ်ကိုွယ်တဲ့ထဲနေပြမခေါ်တယ်လေနရမဖယားကသူ့နာမည်ကိုဘယ်သူရဲ့ဖယားလို့ခေါ်တတ်လဲအာဗြဟံဖယားကြည်နတ်လားမကြည်နတ်တယ်ဘယ်သူပဲဖလဲအိဇက်ဖယားနောက်ပြီးတော့ယာကုပ်ဖယားဘာကြောင့်ယာကုပ်ကိုထိပြောတာလဲဘာကြောင့်အာဗြဟံဖယားနဲ့မပြီးတာလဲဘာကြောင့်အာဗြဟံဖယားအိဇက်ဖယားယာကုပ်ဖယားထိပြောတာလဲအာဗြဟံသားတိုင်းဒီဖယားကိုယ်ရမောအာဗြဟံမှာဣရှမေလလည်းရတယ်လေကေတုရနဲ့လည်းသားတွေရသေးတယ်လေအဲ့ဒါတွေပါသလားအဲ့ဒါကြောင့်အာဗြဟံဖယားလို့မပြီးဘူးနောက်ဣဇက်ကိုရွေးတယ်မလားဣဇက်မှာလည်းဣဇက်သားတိုင်းဒီဖယားကိုယ်သလားဘယ်သူ့မှာသားဘယ်နှယောက်ရှိလဲ2ယောက်ဘယ်သူရှိလဲဤသောလိုင်းကမပါဘူးအဲ့ဒါကြောင့်ဣဇက်ဖယားဆိုတာနဲ့မပြီးသေးဘူးယာကုပ်အထက်ယာကုပ်မှာကျတော့သားသမီးသားဘယ်နှယောက်ရှိလဲ12ယောက်ရှိတယ်အဲ့ဓာတွေကတော့ပါသွားတယ်အဲ့ဒါကြောင့်ယာကုပ်အထက်အမြဲယာကုပ်ဖယားလို့သူကချင်းပဲဖယားကကျွန်တော်တို့လည်းဘယ်သူပါကျွန်တော်ဆိုမာယာပါလို့ခေါ်တာကိုယ်နာမည်ပျောက်သွားတယ်ဘယ်သူလဲပါဟုတ်နော်ဒါကြောင့်ဖယားကလည်းသူအာဗြဟံရဲ့ဖယားတဏှာမှာဆိုရင်အာဗြဟံဖယားလေးကနေအာဗြဟံဖယားခရစ်တော်ပြောတယ်လေအာဗြဟံဖယားယာကုပ်ဖယားနော်လို့မရှက်ဘူးတဲ့နော်ဘာကြောင့်လဲတို့ဒီပါလဲအသက်ရှင်နေတဲ့ဖယားလေးကအသက်ရှင်တယ်လို့ပြောတယ်အဲ့ဒါဆိုလိုတာတော့အာဗြဟံတို့ယာကုပ်တို့ကဘာဖြစ်နေတယ်လဲအသက်ရှင်တယ်တို့မသိဘူးဆိုတာကိုပြောတာဆိုလိုခြင်းဖြစ်တယ်နော်ဒါဆိုကျွန်တော်တို့ဖယားခင်ကလူထန်မှာအယမ်းနေခြင်းတယ်ဒါကြောင့်တီးတန်လူမျိုးကိုရွေးနှုတ်ပြီးတော့တခါနဲ့အေဂုတ်တို့ပြည်မှာမြူပွားပြီးတော့အေးရင်းနေပြမှာပြန်ထုတ်လာတဲ့ခါမှာသူတို့စီမှာနေဖို့ရအကြံစီရှိတယ်အေဂုတ်တို့ပြည်ကလေးကမနေဘူးသူကထွက်ထုတ်လာမှပဲတခါနဲ့တောထဲမှာတီးတန်လေး special လက်တတ်မွေးထားတယ်လေဟိုမှာမြူပြူးကျဲတာပေါ့အေဂုတ်တို့ပြည်မှာပြူးကျဲပြီးတော့အခုခါနန်ပြည်မှာဘာလို့တော့မလဲစိုက်တော့မှာနော်စပါးနဲ့
Sabane Pioma Pubiro, the Bopal limit, no? Sabah side Kama, Pew Jede Niama, did I Maji Tua Kaimu, the Bajalet Jet Lunelli. Ere was at a side and Sayad. So, Ere man, Torusi man, Era John Tero South Eva, oh, they know Temangani made. Ha, Payari Kina General Temani Chinda, a young Babitale. One milk the account la, Gong use the account, General Bama, Mahode Lutama, General to Kaitore Kama, General Isima, General Ima, Deva Z, Soroma, oh, Toro, Lujar, no. Era Bajanes, General Chilumo, General Saint Mashire Payago, Balo Chinale. Oh, can't low. The children of money bane. The Loriano, Payana Kintema Bahidale. Baker yo Amatanelore. Paya Chite Loriaro, Genogo ba Chilla. No, Genogo. Oh, Eraja. Payana Kena, Iti la Lumujare Mani Chinde. Genoa Tema, Payani Chindala. Ni Chinde Luda Biora, Hoela, Madi Payaga Tanchin, Robechima, Benichin Male Tanchinma, no, Tanchinma Benichinma. Genaro, getting chip, cannot tell it, getting chin a John Patro, no? Genaro at the Usago, the Hansa Urek had the Luluare. Any Usala and Piola Ume. General Tayati to quote you, Barali. Emphasize look there, so Tayapio, Hoda, your Nara, your Na Tom Tapulure. Takalecha paradox pitware. Parasanji pitware. Overma, Janopio me, Mingala sounded Nimas a betu a yichi sole. Tarutane, Tarutami, Nia, Pama Pai, Mapisum. Betune be Dapu Yachinale. Cholo Lolatoro, Mobile. Torune be Yachin. Did a chole lori, break the tema shidala? She did. I met Torune Yachindala. Bajone. Torunile, Toru e Puele, Toru e Poema, Torudi, but Tugama a Konglonga, Us happy. Not an each of Babivile, Torudi, hold on. Hold on. Not an each of Torudi, Taman Lu Chito Piani. Dacha. To make a la sound anima, Tarutane, Tarutamico, Us happy that would Jende Luria or Manalu Piamana. Nale Yamala, Nale Yam, Eraja Genoro, Takuko Horekama, Genoro Dow shout the Chilo Us happy Kanjine, Era Miama Pili. Miama Pia Sitaria Baluhedale. See you Maletorobe, Jao Maletorobe, Horoniaragama Toro Us happy Chinero. Oh, Osale. Uniform, sit uniform, need a jar. A quarter Manila road in there. You know, Era jumped up people, those are money. The Woffer, no? Eh, ever to Chilong, Narwa, sit away, so Lola. America must sit area near Gama Shidala. She, Camero Madida. The Yellow Mashira, eh? Dali Mashimango, Mother, Baja Madida. A year when they need a year when they need a Kajaro, Bumuji related to Kane, Yeria Pamplaya, Pio. Yamana Yadala, Beyabe, Bumuji Mapione, sit down, you on Pandomea, yeah. No? Era Jam, Edima General Babiochin the lesser, Taya Hore Kama, Pindante Kama, General emphasize low dashide, a highlight look for our Putin Sham. Era touching low a yiji ramobu. Dime a yiji on the low, Popia Mabet the Bopa Mele. Now, two Kankana Pito I know Taman Pitoade. No, Mingala sound any Masui, Taruta Mia, a deca, Torumapan Bapsiro. No, Tamil home. No, a Kana a PNC Lemho. Torube Yijira. Dime not the Nijaro, Torudi, Bapito. Taman Lupitobian. Era. A Gucci Master Genoa, mean Darby. General Mapavusi, Camero, Tinana Babidobile. Nay, Dime, Manifian Jaro Babitele. Meantime, hold on. Among Manifian holding. Did not be to no Camero, Pianto, no General, Tata Baba, Hanam Chiro. Maluro, hold on.
era jam general diosa a do a short nale tapulore. Nia the gama go vet, not deal say away, not the hours away, era a queen yilu maluchin. Tony a little way, Camaro, you are, you know. Elo mani tate loria, nia the gama, na say away, a lily matao, elo low so in Camaro loria jaima. Era let think hands no? Dajan ko generalตีขันซาตีนเดขามา emphasize လုပ်ရတယ်အလေးထားပြီးတော့အထူးပြောတဲ့အခါမှာကျွန်တော်တို့နားလည်နိုင်အောင်ဖြစ်တယ်နောက်ကျန်တဲ့ဥစ္စာမှာဆိုရင်တော့အတူတူပြန်ဖြစ်သွားတယ်ကြည့်ကောင်းပြီကုတ်တို့ပြည်မှာတို့ကိုလက်သက်မွေးတယ်ပြူးကျဲတာပေါ့လေရတော့ပဲနာမလဲလေရပဲနာဖြစ်မလဲကုတ်တို့ပြည်ကပြူခင်းဆိုတော့လေရပဲနေရတယ်ခါနာပြည်လေခါနာပြည်မှာတို့ကိုဘာလို့တော့မှာလဲစိုက်တော့မယ်ဒါပေမဲ့စိုက်ခံတာလားတို့တော့မခံဘူးပြူပြည်6သိန်းကတခါတီးကုန်ရောနောက်ပြူတွေပဲလမ်းမှာပဲပြန်ပြူရတယ်ဖေကအဲ့ဒါကြောင့်ကျွန်တော်တို့ကုတ်တော့ပြည်မှာခေါ်သွားတဲ့ခါမှာတို့လေမှာဖယားမနေဘူးနော်ဒါပေမဲ့တို့လည်းမနေတော့မယ်အဲ့ဒါနေနိုင်ဖို့ရတွေ့တို့မှာဘူတဲဆောက်ပေးရတယ်နော်မြန်မာနိုင်ငံမှာကျွန်တော်ဘူတဲရှိတယ်လေနော်ဘူတဲလို့ခေါ်တယ်အဲ့ဒါဘာလဲဆိုဘူရီပဲဟိုတော့အင်္ဂလိပ်တွေအုပ်ချုပ်တာဟုတ်မြန်မာနိုင်ငံမှာအဲ့ဒါကြောင့်ဘူတဲဆိုတော့သိကြလားဘူတဲသိတယ်နော်ယူအားတိုင်းမှာတော့မရှိဘူးနည်းနည်းအချက်ချာကြတဲ့နေရာမှာတို့ဘူတဲရှိအဲ့ဒါမှပဲတို့တဲတာကျွန်တော်တော့အဲ့ဒီမှာနေဘူးတော့ကျွန်တော်တို့အဖေကကျောင်းဆရာနဲ့ပြောင်းသွားတဲ့အခါမှာအင်းကနေပြမတို့သွားတဲ့အခါမှာဘူတဲတွေမှာတဲသွားတယ်ခံစားချက်တစ်မျိုးပဲနော်မီးဖူရီကလည်းတစ်မျိုးပဲတခါတည်းနဲ့ဒီဖက်ကလို့မီးလှုပ်လို့မရအောင်မီးဖူရီလည်းအမြင့်မှာထားတယ်လေဘူတဲတွေမှာဆိုဘူရီအကြိုက်လောက်ထားတာအဲ့ဒါမှာခံစားချက်ခုထိ feeling ကရှိတယ်ကျွန်တော်ခင်ဗျားတို့အဲ့ဒီမှာဘူတဲမှာမနေဘူးတဲ့လူကတော့ခံစားချက်ရှိမှာမဟုတ်ကျွန်တော်ကနေဘူးတော့ဘာမီးလုံးချင်တယ်လေချမ်းတယ်လေမီးကပေါ်ရောက်နေတယ်ဒီလောက်မှာဒီက stove လို့ပေါ့အဲ့လိုလှုပ်ထားတာကိုတို့ကမီးတွေအဲ့ဒါကြောင့်အဲ့ဒီဘူတဲမှာနေတဲ့ခါမှာခလေးဆိုတော့အရန်ပျော်တယ်နော်အရန်ကောင်းလုံးနဲ့မှာတမျိုးပေါ့ setting ကတမျိုးဖြစ်သွားတယ်ဆိုတော့ကျွန်တော်တို့အေးတီလာလူတွေကြားထဲမှာဖယားကဘူတဲဆောက်တာအဲ့ဒါတဲတော်လို့ခေါ်တာသူနေမဲ့နေရာကိုသူအေးတီလာလူတွေနဲ့မတူထူးခြားအောင်ကိုသူလုပ်တာဟုတ်ပြီထိုနည်းတူဖယားမိတ်ဆွေနဲ့ကျွန်တော်ကိုလည်းကုတ်တို့ပြည်ကိုပုံဆောင်သောဤလောကနဲ့ဖာရောဘုရင်ကိုပုံဆောင်သောစာတန်နဲ့ဂျွန်မှာကေနိုယုံဖြစ်ဖျားသခင်နဲ့အလိုတော်မပြည့်စုံသေးချေတေးချားနဲ့ပန့်ရှင်းစွာထားကသူနဲ့မိတ္တဟာယဖွဲ့၍သို့ကိုယ်တိုင်ကျွန်ုပ်တို့အလေ၌နေဖို့ရန်ဖျားသခင်အလိုတော်ရှိသည်ကျွန်တော်တို့ကေယုံနဲ့မပြီးသေးဘူးနော်ဒါကျွန်တော်တို့အလေမှာဘယ်သူနေရှင်းတာလဲဖျားနေခြင်းနဲ့ကျွန်တော်တို့ထဲမှာဖျားနေခြင်းနဲ့ကောင်းကင်နိုင်ငံရောက်မယ်မပြီးသေးဘူးကျွန်တော်ကိုယ်တိုင်ကျွန်တော်တို့ ਨੇ တချို့ဟာတွေကတဘောကဘာလဲဆိုတော့ကမြန်မာနိုင်ငံကနေပြမမင်းမယူတယ်ကဲပူလာဆိုတော့မှဒီကနေကျုံမယ်အဲ့လိုမဟုတ်ဘူးတိုးကိုယ်တိုင်တခါနဲ့သူတို့သားကိုယ်တိုင်ကတွားကျူတယ်လေလမ်းတစ်လျှောက်လုံးတခါနဲ့ဘာလုပ်သွားလဲစောင့်ရှောက်တယ်လောလောက်တတ်မှာမဟုတ်တဲ့အတွက်ကြောင့်ဟုတ်တော့မလားအဲ့လိုဆိုရင်မိန်းမကဘယ်လိုနေမလဲအခုယောက်ျားကိုယ်တိုင်ကလာချိုးတယ်ဆိုရင်ဘယ်လိုခံစားရမလဲလုံခြုံတယ်ကြည်နပ်တယ်မစိုးရင်ကိုပါစနဲ့ပုတ်ခံဘယ်လိုနေမလဲမဆိုင်တဲ့လူတွေနဲ့တခါနဲ့မကြုံဘူးတဲ့ဥစ္စာတွေအတွေ့အကြုံနဲ့မရှိအဲ့ဓာတွေကတော့တော်လေးကိုနော်အားငယ်မှာဒါပေမဲ့ကိုယ်တိုင်ကြိုလိုက်တဲ့အခါကျတော့အယံအားရှိတယ်ဒါကြောင့်ဖယားသခင်လည်းအေဒီလာလူတွေကြားထဲမှာနေသလိုအခုကျွန်တော်တို့လည်းကျွန်တော်တို့ ਨੇ ဖယားသခင်နေချင်းတယ်ဒါပေမဲ့ကျွန်တော်တို့ကဒါကြောင့်ကျွန်တော်တို့ကိုခန္ဓာကိုဘာခေါ်တယ်လဲ
တန်ရှင်းသောဝိညာဉ်တော်ဗိမာန်လို့ပြောတယ်အဲ့ဒါကိုညစ်ညူးစေကြတယ်ကျွန်တော်နော်ညစ်ညူးစေကြတယ်ဣတိလလူတွေစေမာဖယားတခင်နေခြင်းတကယ်တော့ကျွန်တော်တို့စေမာလည်းနေခြင်းတယ်တရားနေဆက်ဖရအောင်တိုးတော်လဲများစွာသောကဲတင်ချင်းလက်ခံပြီးသူများဤလောကနဲ့ဇာတိအလိုတိုင်းအသက်ရှင်၍စာတန်လက်ကင်တို့ဖြစ်တတ်ကြ၏ကဲတင်ချင်းတို့ရောက်လင်တော်ပြီဟုထင်တတ်ကြ၏သင်ဒီဖယားတခင်နဲ့အတူနေလိုပါသလားသို့မဟုတ်ဖယားတခင်မပါဘဲအသက်ရှင်လိုပါသလားကဲတင်ချင်းတို့ရောက်ရင်တော်ပြီမတော်ဘူးဖယားကိုယ်တိုင်ကျွန်တော်တို့နဲ့အတူဘာဖြစ်ရှင်တယ်လဲနေခြင်းတယ်အဲ့ဒါလို့နေတဲ့ဥစ္စာကိုခံစားရမယ်ဒါကြောင့်ကျွန်တော်တို့ဝိညာဉ်သဘောရှိလေခံများဇာတိနဲ့အသက်ရှင်တာတွေကဟိုးယွန်စရာကောင်းလေနောက်ထိုးချလေဖြစ်တယ်နော်ကျွန်တော်ဆိုရင်တအားကြီးမတန့်ရှင်းပေမဲ့လို့လေဒီလောကသားတွေရဲ့နေပုံထိုင်ပုံနဲ့ကျွန်တော်တဲ့ကိုမတဲ့တော့နိုင်ငံရေးလည်းမပြောချင်တော့ကျွန်တော်ပြောချင်တာကတော့ခေတ်ကာလနဲ့ပတ်သက်တဲ့နိုင်ငံရေးပဲပြောချင်တယ်ရိုးတိုင်းနိုင်ငံတစ်ခုရဲ့နိုင်ငံကြီးအကြောင်းကိုသိစိတ်မဝင်စားဒါခရစ်တော်ကြွလာမဲ့ကိစ္စနဲ့ဘာတက်ရောက်တယ်လဲဣသရေလတိုင်းပြည်နဲ့ဘယ်လိုပတ်သက်တယ်လဲကျမ်းစာပြောတာဥစ္စာနဲ့ဘယ်လိုလဲအဲ့ဒါတွေပဲကျွန်တော်လိလာတာဒါကြောင့်ကျွန်တော်တည်င်းကြည့်လေ Middle East နဲ့ပဲကြည့်တယ်အဓိကနော်ဟိုးတရုတ်ပြည်နဲ့သိစိတ်မဝင်စားဘူးနော်ကိုမြောက်ကိုရီးယားကိစ္စလည်းဒီလောက်ကြီးစိတ်မဝင်စားကျွန်တော်တော့ဟိုဘေးအဲ့ဒီကျန်းစာနဲ့ပတ်ပြောတဲ့နိုင်ငံကြီးတွေပဲပုံစိတ်ဝင်စားတယ်ဒါကြောင့်ကျွန်တော်တို့ကဲဒါဆိုဒီမှာဒီမဲ့တော်တော်လေးကိုသဘောပေါက်လာပြီကျွန်တော်တို့မှာကဲတင်ချင်းတို့ရောက်ရုံနဲ့ပြီးသလားအခုများစွာတော့ကဲတင်ချင်းတို့ရောက်တဲ့လူတွေအဲ့ဒါမှပဲကြည်နဲ့တွန်းကြတယ်လေလမ်းတစ်လျှောက်လုံးဖျားမပါစီခြင်းတော့အဲ့ဒါကြောင့်ကျွန်တော်တို့တားမှာတယ်ကျွန်တော်တို့အသက်တာမှာဖျားပါနေရှုပ်တယ်တခါနဲ့နေနော်တချင်းတော့ဆက်တယ်ကိုရောမပါရင်လေဟုတ်တော့မလားဒါပေမဲ့ဆိုတာဆက်တယ်လို့ဆက်လို့ဒါပေမဲ့တကယ်တော့ကိုရောပါရင်လေအရန်ရှုပ်နေတာပဲအဲ့လိုဖြစ်သွားတာဟုတ်တော့မလားကိုရောမပါရင်လေဘယ်လိုအစာပြောရမှာလဲမဟုတ်ပဲနဲ့အရန်ရှုပ်နေတာပဲအဲ့လိုဖြစ်သွားတာကျွန်တော်တို့အသက်ကဆိုတာကတော့စတဲ့လူကအဲ့လိုစတဲ့အတွက်ကြောင့်ဖြစ်ပြီမဲ့ဆိုပြီမဲ့လို့လေတက်တာမှာဖျားပါနေရှုပ်တယ်ဒါကြောင့်ဖျားပါတာကြိုက်တာမကြိုက်တာဘယ်လိုလဲဆိုတော့ဖျားလူတွေနဲ့ခမများတွေးချင်နေဆိုရင်သူတို့နဲ့နေရတာနော်တခါနဲ့မငင်းငွေနိုင်ဘူးဆိုရင်အရာသာတွေးတယ်ဆိုရင်ခမများဖျားတဲ့ခင်နဲ့တူနေခြင်းတဲ့အကြောင်းထင်ရှားတယ်ဖျားလူတွေနဲ့တွေးတဲ့အခါမှာအာနာနေတယ်နော်မကြိုက်ဘူးနားမထောင်ချင်ဘူးနော်ဥစားဖြစ်နေတယ်ဆိုရင်တော့ရှုပ်နေတယ်ဆိုရင်တော့အဲ့ဒါခံရဘလောက်ထိဖျားနဲ့ဥစားအဲ့ဒါတော့ဖျားလူတွေလို့ပြောတယ်နော်ဖျားကိုယ်တိုင်မဟုတ်သေးဘူးအဲ့ဒါကတော့တက်တီတစ်ခုပေါ့ဒါကြောင့်တချို့လူငယ်တွေလေကျွန်တော်နဲ့ဆိုရင်တနည်းကုန်နေနိုင်တဲ့လူရှိတယ်လို့ကျွန်တော်နားကိုမကတ်နိုင်တဲ့လူတွေအများရှိတယ်လုံးဝမကတ်နိုင်တဲ့လူတွေတော့လူငယ်လူကြီးနဲ့မဆိုင်ဘူးဖျားချစ်တာမချစ်တာနဲ့အဆိုင်သွားတာဒါတော့မှကျွန်တော်မတန့်ရှင်းပါဘူးကျွန်တော်ဖျားနဲ့ထားနိုင်ဖို့ရမနိုင်တဲ့တဲ့ဖျားမှုတော်ဆောင်တဲ့အတွက်ကြောင့်ကျွန်တော်နဲ့မနေချင်းတဲ့လူတွေရှိတယ်ကျွန်တော်ကကျွန်တော်တို့အိမ်မှာလာလေတဲပါစေအရက်ပုံရိုးတာအကုန်လုံးကိုအဲ့ဒါခင်ဗျားတို့လဲလို့ခံရမှာနော်ခင်ဗျားတို့ကလက်ခံတဲ့လူတွေဟာဖျားနာမနဲ့ဟုတ်တော့မလားတန်ဖိုးထားပါကုန်းရိုးပါတို့ဘာပဲချွတ်စားလိုက်ကြီးမများနဲ့ဒါပေမဲ့ကျမ်းမာရေးနဲ့ကိုက်နေအောင်တော့တင်ပေးဟုတ်တော့မလားဒါတွေတော့မစားကောင်းဘူးလို့ပြောတယ်ဘာဖြစ်လဲဝတ်သားစမစားတော့ကျွန်တော်တို့အသက်ရှင်လို့သလားဆက်ဖတ်ရအောင်ဖျားခင်ကဣတိလလူမျိုးများကိုအေဂုတ်တို့ကျွန်မကယ်လို့ပြီးလေသူတို့အတွက်ကြိုးတင်စီစဉ်ပေးသောနိုင်ငံရှိသည်ထိုနေရာဒီခါနာပြည်ဖြစ်၍နှုတ်နဲ့ပြားရည်စီးသောပြည်ဟုတင်စားသည်နှုတ်နဲ့ပြားရည်စီးသောပြည်ဆိုဒီမှာကြွယ်ဝချမ်းသာသောပြည်ဟုဆိုလိုခြင်းဖြစ်သည်
nu si na ya noa po ya mya ya mi noa po na ya miet po mya ya mi miet po mya ya ni oza kaung yue mo ma ya mi pia yi si na ya pia po ya mi pia po na ya pan po ya mi pan po na ya mi oza kaung yue mo ma ya mi to chao nu ne pia yi si to pi so de ma mi oza kaung yue mo man to ni ya ho so lo chin phit diကျွန်တော်တို့နဲ့ပြားရည်စီးတော့ပြီးတော့ခဏခဏပြောမှာဘိုင်ဖယားနဲ့ကင်းတာတို့နိုင်ငံကိုသူခါနာပြေကိုအမွှန်းတင်သလားအယမ်းတင်နေနော်အယမ်းတင်နေနို့နဲ့ပြားရည်စီးတော့ပြီးအဲ့ဒါကိုသူတို့ကရုတ်ဆိုင်သလားကရုတ်မဆိုင်ဘူးစက်ဖယားဖယားနဲ့ကင်းဒီခါနာပြေမရောက်မီကပင်တောလိုက်သူတို့အလယ်တွင်နေလို့တော့ကြောင့်တဲတော်ဆောက်ခိုင်းနေငါတွေတင်တို့တွင်ကျင်းဝေရာဖို့တန့်ရှင်းရာဌာနကိုလောက်ကြစေထွတ်မြော်25ရှစ်ဖို့မိန့်မာတွေပြန်လာပါလာနော်ဆိုတော့ကျွန်တော်တို့ဖယားသခင်နာဣတိလလူတွေထဲမှာနေချင်းတယ်ဆိုတော့သူ့ရွေချက်ကခါနန်ပြည်နောက်ကျွန်တော်တို့အတွက်ကတော့ခါနန်ပြည်ကဘယ်နေရာလဲဟဲ့လေကောင်းကင်နိုင်ငံအခုလူတွေကဆွဲလန်းသလားမဆွဲလန်းဘူးဣတိလလူတွေလိုပဲကျွန်တော်တို့လည်းမဆွဲလန်းဘူးဣတိလလူတွေကခါနန်ပြည်ကိုလုံးဝမဆွဲလန်းဘူးအခုလည်းကျွန်တော်တို့လည်းခါနန်ပြည်တေးဝသောကောင်းကင်နိုင်ငံကိုမဆွဲလန်းကြတာအဲ့ဒါမှုတော်ဆောင်တွေကိုယ်တိုင်ကဖြစ်နိုင်တယ်ခင်ဗျားတို့ကိုယ်တိုင်နော်ကျွန်တော်တို့ကိုယ်တိုင်မဆွဲလန်းဘူးဒီလောကကိုပဲတအားပါဖြစ်တယ်လေဆွဲလန်းတယ်ချစ်တယ်ဘာကြောင့်လဲဆိုတော့ဒီလောကကလည်းအပြိုင်ဖယားနဲ့ပြိုင်ဖယားကငါမင်းတို့အတွက်ကောင်ငါအဘအိမ်နိုင်ဘာလို့ထားတယ်လို့ပြောတာလဲအခန်းများပြင်ဆင်ထားတယ်တဲ့အဲ့ဒါကြောင့်မလို့ရှင်တာကျွန်တော်တို့ကလုံးချင်းနဲ့နေချင်တာအဖတ်မဲ့နဲ့မနေချင်ဘူးကြည့်ရတာဖယားကအခန်းပြင်တယ်ဆိုတော့ဘယ်လိုနေရမလဲအဖတ်မဲ့နဲ့မနေရဘာကြောင့်လဲတော့မသိဘူးကျွန်တော်တို့ဖိုင်ခရစ်တော်လည်းအဲ့လိုပဲပြောထားတာနော်ယောဟန်ခန်းကြီး14ရဲ့ငယ်1မှာနော်အိမ်ပြင်ထားတယ်လို့မပြောလုံးချင်းအိမ်ပြင်ထားတယ်လို့မပြောတော့ဆိုတော့ကျွန်တော်တို့ကောင်းကင်နိုင်ငံကိုဆွဲလန်းတော့စိတ်ရှိရမယ်ကျွန်တော်တို့ခန်းဣတိလလူတွေကဘယ်ပြည်ကိုဆွဲလန်းတယ်လဲဧကုတ်တို့ပြည်နော်နောက်အဲ့ဒီမှာပြန်ပါလာမလားတော့မသိဘူးကျွန်တော်ပဲကြည့်အောင်เนาะတခုသူတို့အေကိုတို့ပြည်ကိုခန်နုနဲ့ပြားရည်စီးသောပြည်လို့ပြောတယ်တင်စားတယ်သူတို့ကဘယ်သူတွေရလဲဣတိလလူတွေထဲကဘယ်သူတွေကပြောတာဘေးခေါင်းဆောင်တွေဘေးမှာလဲဒေါ်လေယာကျန်အခန်းကြီးဘယ်လောက်မှာလဲ16မှာ16နော်16မှာ73မှာအငယ်73ကနေပြီးတော့ဖတ်ရအောင်နော်ကောရဒါတနပိရန်တို့ကနေပြမမောရှိကိုပုံကန်တဲ့အခါမှာသူတို့ဘာပြောလဲတင်းဒီဤတော်၌ငါတို့ကိုတတ်လို့၍နုနဲ့ပြားရည်စီးသောပြီးမှဆောင်ခဲ့တော်လဲအဲ့ဒါပဲသူတို့တင်စားတဲ့နုနဲ့ပြားရည်စီးသောပြီးရပဲနေရလဲဧကုတ်တို့နော်ဟဲ့အဲ့ဒါပဲနော်သူတို့အမြင်မှာကျွန်တော်အော်လို့မဆုံးဘူးအခုကျွန်တော်လည်းတဘောမပေါက်နိုင်တာကျွန်တော်ပြောသမျှပရိသတ်ကလည်းခံတယ်လို့ထင်တာမထင်နဲ့ခင်ဗျားတို့လည်းကျွန်တော်လည်းပြောသမျှတွေခင်ဗျားတို့လည်းမခံဘူးနော်တဖြည်းဖြည်းနဲ့ပါလာပါလေကျွန်တော်ကခဏပြောတော့တဖြည်းဖြည်းနဲ့စိတ်ဝင်လာတယ်ခင်ဗျားတို့လည်းပရိသတ်တွေအဲ့လိုပဲတိထားတို့မအထက်အခါပြောတော့လဲနော်နုနဲ့ပြိုင်စီတော့ပြီးမှဆောင်ခဲ့တော်လဲဆိုတာကအေကုတ်တုတ်ကိုဆိုလိုတာနော်ငါတို့အပေါ်၌ဆောင်တော်လဲငါတို့ပေါ်၌လုံးမင်းမပြုတ်ရလေစိတ်မပြေသေးတကားအငယ်ဆက်လေးထိုမရပါနုနဲ့ပြိုင်စီတော့ပြီးတော့ငါတို့ကိုမဆောင်တဲ့ဟဲ့ချစ်စမ်းသူတို့ဘယ်ပြန်ချင်တာလဲ
ကုတ်တော့ပဲပြန်ချင်တာသူတို့ကမင်းငါတို့ကိုနှုတ်နဲ့ပြားရည်စီးတော့ပြေကိုမဆောင်ပါဘူးတဲ့အပြစ်တင်နေနော်တောလေအကျဉ်ခန်းကြီး16အငယ်73လေယာများစပိဥယျာများကိုမပေးပဲဤလိုမျိုးမျက်စိကိုဖောက်ချင်တယ်လို့အေးချစ်စားတို့ကဘယ်ရောက်မှမရောက်သေးတာဘယ်ကနေလေယာတွေပေးမလဲဟောတော့မလားဒါကြောင့်အခုအဲ့ဒီစိတ်ဓာတ်ကလူတိုင်းမှာရှိတယ်ခင်ဗျားတို့ကျွန်တော်တို့ကိုယ်တိုင်အမှုတော်ဆောင်တွေကိုယ်တိုင်ကအဲ့ဒီစိတ်ဓာတ်ရှိတော့သွားပြီနော်ကျွန်တော်တို့ကောင်းကင်နိုင်ငံရောက်သေးလားမရောက်သေးဘူးဒါကြောင့်ဒုက္ခရှိမလားရှိမှာအဲ့ဒါကိုမငင်းငြုံနဲ့ဒုက္ခရှိမှဘုံတော်ထင်ရှားမှာနမိလက္ခဏာတိုင်းကဘာရှိမှအရင်ဘာရှိလဲအဲ့ဒီမတိုင်ခင်မှာဒုက္ခရှိတာဒုက္ခတို့ကြိုးစုံရမှာအခုကျွန်တော်တို့နှုတ်နဲ့လွန်းတော့ဒုက္ခကိုမရင်ဆိုင်ရဲကြဘူးကျွန်တော်တို့ပန်းခင်းတော်လမ်းမှာတွားခြင်းတယ်ထမင်းဆိုရင်လည်းခြူတာပဲခြိုက်ရကုန်လို့ခြူတာကောင်းသလားကောင်းစားလို့လွယ်သလားဒါပေမဲ့ဆရာဘိုးဆိုမပေးနဲ့လုံးဝမစားတို့မှတ်သွားတယ်မလေးရှားမှာစားတာများလို့ခြူတာကကောင်းတယ်လို့နဲ့မကောင်းဘူးနော်ဒါကျွန်တော်တို့ကဘဝကိုလေပိုက်ဆံလဲရွှေအရာခတ်တဲ့တရားဟောလဲလူတိုင်းလဲခံအဲ့ဒါလည်းမလုပ်ချင်နဲ့တစ်ချိန်လုံးမလုပ်ချင်နဲ့အဲ့ဒါတွေကခမည်းမတိုးတက်စီဘူးဒုက္ခတွေ့မှအဲ့ဒါမှဖယားတပြီးတော့ဖယားနဲ့ဒါကြောင့်ကျွန်တော်တို့ဒုက္ခပေးတွေ့ရမယ်လေဣတိလလူတွေလည်းဘာကြောင့်ဖယားတခင်ကကြူတင်တခါနဲ့ရေမပေးတာလဲသူတို့អော်ရအောင်မပေးနိုင်ဘူးလားပေးမယ်တို့ဘာလို့ကြိုတင်မអော်ခင်ကြတာမပေးတာလဲသူတို့ကိုစမ်းသပ်တာပေါ့ဖယားခင်အစီအစဉ်ရှိတယ်အေးခမရတို့လည်းဒီလိုပဲဆရာမောဇက်လည်းမစ်ရှင်လွတ်ပြီးတော့ကြိုတင်လက်ကားလည်းမဝယ်ပေးဘူးဟုတ်တော့မလားအမျိုးမေမဲ့ပိုက်ဆံအောင်လည်းလောက်အောင်ပေးတာလည်းမဖယားကြောင့်လည်းမရှာပေးဘူးဟုတ်တော့မလားဒီအဲ့လိုခံစားလိုက်မယ်ခင်ဗျားတို့အဲ့ဒါခင်ဗျားတို့အကျော်ချင်းနေဘာလို့ကိုရလဲစမ်းလို့ရလေအဲ့ဒါမှဒုက္ခတွေ့မှလည်းခင်ဗျားတို့လည်းဘာဖြစ်လာမလဲကျွန်တော်ဘန်ဒူလာတို့အကုန်လုံးနေရာတကာမှာတော်လို့ပေးမယ်ဆိုရင်တော့ခင်ဗျားတို့ဘယ်တော့မှဂျင့်ကျက်တော့မှာမဟုတ်ဟုတ်တော့မလားအာတို့ဘာချတာလေးတောင်မှမလွယ်ဘူးနော်လက်ထပ်မယ်လို့တိုင်းလဲကျွန်တော်မခေါ်နဲ့ဟုတ်တော့မလားတခါတည်းနဲ့ကိုကပဲလောက်ရတော့မှာအေးရင်းနှီးချင်းခိုင်လည်းကိုကလည်းကိုကန်ဝဲဟုတ်တော့မလားတခါတည်းနဲ့အဲ့ဒါလေဒုက္ခတွေ့မှလည်းပဲခင်ဗျားတို့လည်းဘာဖြစ်လာမလဲရင့်ကျက်မယ်လေအဲ့ဒါပြဿနာတွေ့တာကောင်းသလားကောင်းတယ်ပြဿနာတွေ့တာကောင်းတယ်အဲ့ဒီပြဿနာတွေ့ရတယ်ဒါကြောင့်ဣတိလလူတွေလည်းဖယားရခင်နာသူခေါ်တဲ့အခါမှာကျူတင်သူတို့မငီးတွားခင်မှာရေမပေးဘူးမာရရက်မှာနော်ဘာလို့ရေခါနဲ့တွေ့စေတာလဲဖယားရင်မသိဘူးလားသိပါတယ်ဒါကြောင့်အားလုံးခင်ဗျားတို့ကိုယ်တိုင်လည်းပြောပြသားဖြစ်လိမ့်မယ်ဒါတွေကလေဒါပေမဲ့နောက်ထပ်ပြန်ပြောရအောင်ဒါကြောင့်ကျွန်တော်တို့ဒီတစ်ခေါက်လဲအစီမပြေတာလေးတွေရှိလဲကြီးစုတော်ပဲလို့ဝန်ခံလိုက်ကိုမကြိုက်တဲ့ဟင်းလေးတွေချက်ရင်လဲကြီးစုတော်ပဲမနေ့9နာရီထရဒီမာလာရတာလဲကြီးစုတော်ပဲလို့အောင်မေးလိုက်4ရက်4ပါပဲဟုတ်တော့မလားကျွန်တော်တို့တချို့နေရာမှာဆိုရင်တစ်ထက်မကအလုပ်လုပ်တဲ့လူတွေတော့မှခင်ဗျားတို့9နာရီထဘူးတယ်မဟုတ်လားဟုတ်တော့မလား9နာရီထပြီးတော့မှလည်း6နာရီရောက်သွားတချို့ဆိုရင်3နာရီတောင်မှထရတယ်အဲ့ဒါတွေသူတို့ကတရက်ထဲလည်းမဟုတ်ဘူးအခုကတော့ကျွန်တော်4ရက်4ပဲကျွန်တော်အစီရစ်နေကြတယ်နော်အစီရစ်နေကြတယ်အဲ့ဒါကြောင့်ကျွန်တော်တို့မှာကဲနှုတ်နဲ့ပြားရည်မျက်စိဖောက်ချင်နေတဲ့ဟာမောရှင်နဲ့အာရုံကိုတလောက်တောင်မှသူတို့ကမုန်းတာအမမောရှင်နဲ့အာရုံဘုတ်တဲ့နဲ့လောက်တာမဟုတ်ဖယားတခင်လောက်တာဥဆောင်တာလေသူတို့မလူချင်းတဲ့ခါအဲ့လောက်ထိကိုအပြစ်တင်နေနော်ဒါကြောင့်ကျွန်တော်တို့ရဲ့မုန်းနဲ့ပြားရည်စီးသောပြားလဲဒီလောကဖြစ်နေအဲ့ဒါကြောင့်အခုလောကမှာဖယားတရားကိုကောရအဖွဲ့တွေအများကြီးနော်အခုဒီလူတွေကအောင်မြင်နေတယ်ဘာကြောင့်အောင်မြင်နေတာလဲကောရနဲ့ဖွဲ့ရအောင်မြင်သလားဟာစလေးခဏလေးမတည်ခင်လေးတော့အောင်မြင်နေတယ်နော်သူတို့နောက်လိုက်တယ်များသလားဘယ်လောက်တောင်များလဲအဲ့ဒီ16မှာ
Alonga Kora Data Nabira, no point him about Pagona. Bella Almin the le, Dime Arma Jaline. The Dong Yako Balo like Piaga Belusine, me mu kindly, Sibra. Dinjango, Dumini, Piaga. Piaga had told no. The Kane me go at Piroma Tema Vale, Charlie, and I'm a Jabu Lucy, not just a pound. The two Loria Jama Mo. Now the road talk on that Gino, Nase, Balale, Nasinga, Nayanga, every little bit of Pegona. Me lao ne count in a me chabi or me lao gona. Every time I break a deal Mara Gons of Rigo, Bacha Tata, Lelo, Pitinia, Dokave. Break a little cotit the mobile dala. Lu Malone, I never saw a load at Dama, Mataboma Paudeo. Tajam, Turu Teto, a Kuchanaru ye, Diopia Nire Luriaro, Amiaji Kaumare. No, Amiaji Kaumare, Janoro. Talk nine there. The need dream matter go talk on it, no? Mo shiro, the goon and the mele canane piara dama, Matokan muno. Era jaw sing my piano. Nabrama Enaja General Luria, Gango Malay mu. Era ma sick that chapiro, no, te yahora in Mapiane, no? General Ute did a bay to Gangi, Luri go be, you pia yamele. Gangi dome, Dimi Jibo ma tiny tane, no 5-star hotel Matea me Malone era Gora Pue. Hold on, a council Gassime, a council lean piano way me era, but no poetry, Gora Dana poetry, teacher. Betu yellow genoma pio, no? Lupo Piora Mogo. I mean, I look at what I appear as a council summon in a Cora. General Cora Data a pretty way. Gong in Matawachin Ben and Miji Pomabe, Echo to be Pianlech in a poet. Area a cook Yipan Sani, the Karene, Luria now lighted. Majava, Toro, Dokayama. Era Aja Meline, Genoroga, Moshine, Arona, Hayao Tet Janano. Toro Nigo Neo Bejanora, Toro Pemasui. Dabi me, Tayasi, Leto Payave. Dajan Genoro, Te Sound Lade, Tayaha Yan Gaune. Beobe Puamale, Gongin, Genore Amana Tabu. Takarene, oh, Takarene, oh, Sally, Kalile Mamuinero. No, in Gamji, way manero, apartment manero, more than the Shide and China. Genora, I'm now, the Miniarama Piore. Bajaule, say a Piora Jari, Mo, Turu Malayla Luri, Turu Malayla Lu Erare, Turu Evalauti Namale Naimu. Namale Nino, Genoro Gons of the road, Turu in Biamele. Gangin be Utiao. A mighty go to Karanet, the Lauji, one Mamione. A mighty way, the law Gayare, might, a gonomila mele. Okay, Tero Sautonia, Payang. Tero go, ego to Pine, Kana be night, the Omishiro. Oh, little Chetuara. No signal. Bapilule. Please check the power of the device. Kana look beat on it. Lavi. Areas are deals or setting my door polo like me. Pew only. Okay, Payang, Tero go ego to be ne, Kana be night, the Sauja di Maho,
Ede Kandara Tore Night Di Saujari, a Jama, Ego Dobiri, Yuto Go, Kwe, Donang and Chiwi, Piana Kindi Puyan, Matin Tochi. No. Edosago General Janodima or Yisajila Teni, a Jetung Yi Tor, no? Payao. A Shintara Piaya Mi Dogo, Sensoya Mima, Edrela Amiogo, Yuika, Ego Topi Night, the Dogo Tin Shale, Nari Tinui Piana Kentara Pia Piti Ho, Yago Amutaro A Jing Sodi Gala, the Dogo Ego Topi Manga no Pili, Pidagarui a Trupi, no ne Piai Sido Pi, the Ruapo Nga Jishu Do Pido, Sound Watching a Jing Sodoaka. They do a tea, whom you do, Sesso Yunshabo Earoko, Sunpi Jalo, Ego to Yokto ne, they do go Mangit new, Mangit non sine, Nadi, they do a Piadake, Tara Piapiu, Nga so dole. The Dodi Namata Nago Ponganja a tea, Pumindo, Sesso Yunshab, Earo Golagan, Ego to Yoto do Golagan, Mason Pipeni Jai, to Jang the road night, not Doda, sick me Jang, Ego to Ti Tema, to do a bottle, na a mere dog, don't allow me who na Janshi. Tu ya doing to do near Tabanu Taro Shima, Nai Nama, Atego, Mapiasi Jinga. Nani Nama do to a sea, Tabami ta do shima, Tishale, the Dogo Ego to be ma, no soundly, Yisajila, Nase Naga ni go. No Payanikina Ego to be Matero, Masaudaga Bajole. Ego to be ba go where pile, Yoto go where pi. General Yoto go well, Pielo and me, Bahama, Kansacha Machio. Bajole Sero. General a Payania Mamanilo, Payaga Niani Mesointo, oh, Yaujaga, Mayajiga, ni Brahma, to Mayange, Yulekama, Erimange, Mayange, Gomelo Kansamle. Ayan, Jun Siamabe, Mayajia, Honoma, Edelo, Paupianelli. Yoto go where Genole, Yenoa Matido, born again, Mapikin, Noah Swin. Oh, Miamanangan. Siri Padushi near Rima, no, Janot Toata. Janot go where out of mode, I may a two chumbo, no, Erama Toata, a cotate. Now, born again, pitting up at Takama Madoro, Madwajino. Then Camero Dapon on my yakong. Era Satan Osali, Payarakin, a yan Osa, Tawan to them. Tawan to the Paya. General Paya, Ayan Tawan to no. Time Mimachansa, but Tawan to those who live on Mapio Vale. A Pishidi who, young Luedo, Payalo Bada Piatlaita. General Amiao. A Pishidi who, young Luedo, Payalo Bada Mapianyao. Pingedo Sevate Mali. Erema, ma Tribia Jankaji the same, no? General Bedo Bada Piamle. Tawan to the Payalo Bada Piame. Jealous God, I'm a jealous God, look your Pia. Enajam, Payada Kena, Genoro, Yokto Shini. Then Camero can't have a body Yokto Tadale. Camero body sound Tadale, ain't it? No? Deus Aria, a Yiji, no. Genoro, Paya, Machai Deus Arico, Matara Gaune. Era a pin banbo. A tema, Genoro. Loga ayarico swelan chindi machia. Deus a luat luta tonga. Davi me darico swelan chin machia. Jano computer tone, maswelan bo. Deus a ga payana and or dread don't build up a pit. Ga don't build it, ga go swelan maneo. Ga swelan de loria that hit the chino tani really. Davi are you build it? Hold on, era biora. Fonga don't build it, you know. Diamond di Fonga a digam ho, Genoa set the way ma don't build it, Davi. The Chuaro ma Sagabio don't say at Mashi Kalini, the Chinon Davi. Hold on, Edelo Mahoa, Genoro, Paya the King go, Swelan me Iago be Iaga Hanta.
ทุนี้ตัวพยาตะเคนโกมโกเกวโตตูคริสโตอีวิญญาณโตมายาโตตูดุติยะอจิงวิญญาณโตอาพินมมุยพวาโตตูมียาทันไนพยาตะเคนนี่มาจิงวุโลมาจิงวุผู้สิชีมิสุยอเทนในพยาตะเคนจิงวุบาดลาดัเจ้าอตินโตบลาวเบจีอามาจาลีนี่บลาวเบมีตาสุฉันตาจวยวาวาสิเอริเทมาพยามชีวุสติธาตันนาตาวตันนายาเมงสาขมยาอาจานี่ဒီလူတွေစတဲ့ရောက်တော့တဲ့ခါကျတော့ကိုကတခါနဲ့ကျွတ်စုပ်လေးလိုပဲတခါနဲ့အာနာပြီးတော့သဘောကျပြီးတော့မှမျက်နှာငယ်တယ်မလုံးနဲ့ကျွန်တော်တို့หนีမဲ့နေရာလည်းမဟုတ်အဲ့ဒီနေရာမှာမပျော်နဲ့နော်ဒါပေမဲ့အဲ့ဒီဥစ္စာကအထေရခံစားရမှာလေအထေခံစားမှာခရီးတေအာကာတို့များဖြစ်တည်တဲ့တဲတော်ကိုတဲကန္တာရတဲပေါ်၌တေဆောက်ခြင်းဖြစ်တည်အင်းဆောက်သောအခါကြမ်းခင်းမရှိပဲပရိဘောကများကိုမြေကြီးပေါ်၌ထားရပါမည်လောဘီတို့စပွဲကတိများကိုမြေကြီးပေါ်၌တင်ရပါမည်လောတဲတော်ဒီတန်ဖူးကြီးသောရွှေငွေများနဲ့ဆောက်တော်လဲကြမ်းခင်းမရှိချေအဘိုးနာရွှေနဲ့လှုပ်ထားသောပရိငင်တစ်တာရွှေမီးခုံရစ်ပလီများကိုမြေကြီးပေါ်၌ထားခိုင်းသည်အကြောင်းမှာခြေဖြင့်နေမြေကြီးကိုနင်းမိတိုင်းမိမိတို့သည်ဧည့်သည်အာကန်တို့ဖြစ်ကြောင်းတရိယာဖို့ရန်ဖြစ်သည်ဖျားသခင်ကျင်းဝတ်တော်မူသောပြည်သို့မရောက်သေးကြောင်းတရိယာစီရီကျင်းဝတ်နော်ဆိုမပါဘူးအဲ့ဒါဆရာတပါးကကျွန်တော်ရိုက်ပေးတာလေခရီးသည်တိုင်းဒီဆင်းရဲဒုက္ခကိုခံနိုင်စွမ်းရှိကြတယ်ကဲအော်စရာကောင်းတာလေတဲတော်ဆောက်တဲ့အခါမှာရွှေတွေနဲ့ဆောက်ထားတာနော်အားလုံးရွှေတော့မဟုတ်ဘူးရွှေတယ်ငွေတွေပါတယ်ရွှေငွေတွေကိုခမစစ်စချေဂျန်ခင်းမပါဘဲနဲ့ဘေးပေါ်မှာလဲမြေကြီးပေါ်မှာပဲဒီတိုင်းပဲထားတာဟာမထူးဆန်းဘူးလားအမှဆိုဂျန်ခင်းလုပ်လိုက်လို့ရသလားဗျာရတယ်ပြင်ကိုခင်းလိုက်လို့ရတယ်အကာတွေတော့ပြင်ခင်းတာပြင်ပြားနေနဲ့ကာတယ်လေအကာရှက်တင်တာနေဘာကြောင့်ဂျန်ခင်းမပါတာလဲအော်စရာကောင်းတယ်ဂျန်စာမပြောဂျန်ခင်းမပြောဒါဘာကြောင့်လဲဆိုတော့ဤပရိုတီကချီနင်းမိတိုင်းပေးပေါ်မှာလဲမိကြီးပေါ်မှာဘာလို့ဆိုလိုတာလဲအဲ့တဲ့ဖြစ်သေးကြောင်းနီးရမရောက်သေးဘူးခါနန်ပြည်မရောက်သေးတဲ့ကြောင်းဒါကြောင့်ကျွန်တော်တို့လည်းလောကမှာဒုက္ခတွေ့တိုင်းဘာတရိယာရမှာလဲဧတေအာကန်တို့ဖြစ်တဲ့ကြောင်းသိရမယ်နော်ဧတေအာကန်တို့ဖြစ်ကြောင်းကိုတတိယရမယ်နောက်ကျွန်ုပ်တို့လည်းကောင်းကင်တို့သွားသောလောကခရီးသည်များဖြစ်ကြသည်လောက၌ဒုက္ခဆင်းရဲတွေ့တိုင်းကိုယ်အိမ်မရောက်သေးပဲခရီးသည်ဖြစ်သေးကြောင်းတရိယာစီရီခက်ခဲမှုမရှိပါကဤလောကတွေငါတို့၏အမြဲနေအင်ကိုအောက်မေ့ကငင်သက်နေမှာဖြစ်သည်ထို့ကြောင့်ခက်ခဲမှုကြုံတိုင်းဧတေအာကန်တို့ဖြစ်ကြောင်းကိုတရိယာပါမြန်မာနိုင်ငံနဲ့မိမမခေါ်နိုင်ရင်ဘာလို့တရိယာရမလဲဧတေမလို့ဟောရမလားကျွန်တော်တို့ကားပြတ်သွားရင်ဘယ်လိုတရိယာရမလဲဧတေအာကန်တို့ဖြစ်ကြောင်းဧတေနဲ့အရှင်ဘယ်သူကအကျဉ်းပရတ်ကိုခံနိုင်တယ်လဲဧတေတွေကအင်းမာရောက်တဲ့အခါမှာအင်းရှင်တွေကထမင်းစားရအောင်ဆိုတဲ့ကွာစားကအယားနဝင်ချိုးတယ်နော်ဟုတ်တယ်မလားအင်းရှင်ကထမင်းစားရအောင်လို့မခေါ်မချင်းတာဧတေကထမင်းစားပြီလို့ပြောရဲသလားမပြောရဲဘူးနောက်အင်းရှင်ကကျွေးတဲ့ဥစ္စာတိုင်းကိုဘယ်လိုစားရတယ်လဲကောင်းတယ်လို့စားရတယ်အိမ်မှာဆိုကြီးများလိုက်တာကိုယ်အိမ်မှာကြတော့ဟုတ်တယ်မလားကြီးများတယ်ဒါပေမဲ့ဧသေးဆိုတာကအကျဉ်းပရခံတယ်ခရီးသွားဆိုပူဆိုးနေတယ်ခရီးသွားတော့ဧသေးနဲ့ထပ်တော်မှဆိုသေးတယ်ခရီးသွားတဲ့အခါမှာခင်ဗျားတို့လမ်းလျှောက်ဘူးတာပဲနော်ခရီးသွားဘူးတာပဲအဲ့ဒါမှအစင်မပြေးတဲ့အခါမှာကျွန်တော်အကျဉ်းခံနိုင်တယ်တီးခံနိုင်တယ်ကားစီးတဲ့အခါမှာထိုင်ခုံလေးတဏီကုံထိုင်နိုင်တာခင်ဗျားတို့ဒီမှာတဏီကုံအဲ့ဒီမှာပဲထိုင်နိုင်မလားတဏီကုံတရားမနာဘူးဆိုနော်မလွယ်ဘူးခဏနဲ့ထကြအောင်ပါကားထဲမှာလီထဲမှာဆိုလုံးဝ
oh say ngã này thay ngã đấy luôn era chẳng chân nó rồi bà thiệt lệ rồi khai toa đi à chân bắt đan khăn này cái thế đi à chân bắt đan khăn này cái cả sinh chân nó rồi tế rồi cái sản này bắt tập mà cái mi con phi cha vào phải nhớ là khi đi logo ba á phiên sắc áp biểu đặt tên này Amen Atan Prophet Con kinh trầm man Yêu ba dùng ấy là điều thiệt Aku bên này ngàn mà phải Kitô bỏ đi rồi mà thì nó Muslim này ngàn Atu thiệt Iran này ngàn Aku cả ba mà Atu tết xuống về Kriyan ta Atu tết ba trong đấy sờ Turu nga Muslim Aswan giao đệ Luria Uchok đệ đấy ấy là mà lâu mà chán sao mà chịu con lâu này ai mà Muslim đâu sao nè bắt tay sao để về xí để mà tôi sang ngắt lại mà chỉ nè này ấy là Satan này ngàn đi ấy là mà Luria anh sang ngắt để mà phải Kitô cô này ngắt tôi cô la lệ mà chả khả năng đấy anh mẹ ta phiền yêu ba dùng á phiền nó tôi cô sắc áp biểu đấy lâu à biểu lệ toa đấy aku cả ba mà atu tết sung à ấy là đi bộ lệ camera tí xí trên đấy nó anh lấy lô tí này lấy lô đấy cả Muslim Iran Muslim converted to Christian ấy là đi bộ phật cho nó xuyên chạy từ lô về anh lấy lô cha đấy among our web page this address this is yamlo chai the lo be ko Google a kong long sha tat de to ne so at the lo sha de kha ma a ko moအဲ့ဒါနဲ့ကျွန်တော်သဘောပေါက်သွားတာကဘာကြောင့်ဒီနိုင်ငံမှာမြန်မာနိုင်ငံမှာဒီနိုင်ငံတွေမှာနမိတ်လက္ခဏာတွေမပြတာလဲဖခင်ကမလိုအပ်ဖို့ကျန်းစာတပုံကြီးလေတရားဟောဆရာများရှိတယ်လေဟုတ်တော့မလားမလိုဘူးဒါတွေယုံပါစေဒါပေမဲ့အခုအီရန်နိုင်ငံမှာဆိုတအားယုံလေခရစ်တော်ကတအားကိုရောင်ပြပြီးတော့တို့လုံးဝပြောင်းလဲသွားတယ်အခုဆိုရင်အဲ့ဒီမွတ်စလင်မပြောင်းလဲတဲ့လူတွေအခုတို့မွတ်စလင်ချင်းကိုတော်တော်လေးကိုပြပြောပြီးတော့ဒီနိုင်ငံမှာရောက်တဲ့လွတ်လပ်တဲ့နိုင်ငံမှာရောက်သွားတဲ့အခါမှာတို့ mission တွေလုပ်ပြီးတော့တို့ကဒီဗာလဲကျန်းစာကြောင်းအောင်တဲ့လူတွေထက်တောင်မှတော်လာကြတယ်အံ့ဩစရာကောင်းတယ်ဖယားတခင်တင်ပေးလိုက်တဲ့အခါမှာအဲ့ဒါကြောင့်ကျွန်တော်အဲ့ဒါတွေကိုနားထောင်တဲ့အခါမှာအယံခွန်အားရတယ်တရုတ်ပြည်မှာအဲ့ဒီအီရန်နိုင်ငံမှာဆိုရင်ဖယားကြောင်းလည်းမရှိဘူးရှိဖယားကြောင်းလုံးဝမရှိနိုင်ဘူးကျန်းစာအုပ်လည်းမရှိဘူးသူတို့ကဘာအားကိုးလဲဆိုတော့satellite ကနေလာတဲ့ internet ထဲကနေပြမခရီးရန်တွေဥစ္စာကိုပါတယ်လွတ်တဲ့ဥစ္စာတွေပဲနားထောင်လို့ရတယ်ကျန်တဲ့ဥစ္စာကအဲ့ဒါတောင်မှတတိထားရတယ်အဲ့ဒီနားထောင်ဖို့တောင်မှမိသွားတော့သွားပြီသူတို့စင်မှာတော့အတီတတ်တယ်နော်ဟောလေထောင်ချတယ်ရိုက်တယ်အဲ့ဒါကြောင့်အဲ့ဒီဂျားတွေကနေသူတို့ယုံကြည်လာတဲ့ကျွန်တော်တို့အရန်လွတ်လပ်လွန်းတော့ကျွန်တော်တို့ကအဲ့ဒါကြောင့်ပေါ့အစကုန်တာလေကျွန်တော်တို့ကအရန်ပေါ့စားတယ်တန်ဖိုးမထားဘူးသူတို့ကြတော့အရန်တန်ဖိုးထားတယ်အဲ့ဒါတွေကိုကျွန်တော်ဘယ်လိုလုပ်ကျွန်တော်မြန်မာပြိတ္တတွေကိုပြောပြနိုင်မလဲမသိဘူးဒါပေမဲ့လည်းဘယ်တော့ပဲပြောပြနားထောင်တော့ဟုတ်တယ်မကြမ်းတော့မနကိုယ်တိုင်းပဲဖြစ်သွားမှာအဲ့ဒါပဲဒါကြောင့်မယုံမဲ့လူတွေကဘယ်တော့ပဲပြောသူများဒုက္ခရောက်တာပြောနေကိုယ်တိုင်မရောက်မချင်းနောက်တစ်ချို့ကျတော့ကိုယ်တိုင်ဒုက္ခရောက်တောင်မှဘာဖြစ်တယ်လဲမယုံခဏလေးတော့နားတယ်ဒါဆိုတော့နောက်မှပိုင်းကျတော့လက်ကားပဲအဲ့ဒါကြောင့်မယုံမဲ့လူစရင်ထဲမှာခင်ဗျာပါလာအဲ့ဒါပဲဖယားတရားကိုတခါနဲ့လောကအလုံးမလုံးချင်လို့လုပ်တဲ့လူလားအဲ့ဒါသတိထားနော်ကဲနောက်တော့မှဒါကြောင့်ကျွန်တော်တို့မှာကျန်းစာအုပ်ရှိပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာနမိတ်လက္ခဏာတွေပြဆရာလို့သလားမလို့ဒါပေမဲ့ပြသလားကိုပြတယ်နော်တရုတ်ပြည်မှာကျတော့တမျိုးတခါနဲ့မြေအောက်တော်လှန်ရေးမြေအောက် church တွေကနေတခါနဲ့တအားပြောတယ်သူတို့မိခဲလေဓာတ်စီလောင်းထားတဲ့နေရာကိုတခါနဲ့မီးတူးလိုက်မလို့နေတယ်
phúc lòng đó từ về tôi đâu lẽ từ về giao đây này ai tôi đâu rồi trap gì à đấy asuya cả cô phán đấy khám mà ấy đi tua tay trần mà biểu này mà dù lo mày ao tôi đâu cố lấy dùng à đấy dùng bây giờ tôi đâu giao đây này mà ta khán này mày dùng chi tôi đấy chứ mày giao tôi đấy hô pi à đấy ấy đi mà ta khán này tôi đâu tất cả khán đó phúc ta khán này biểu lấy là biểu này ấy lúc này biến là aku tiêu bị mà đấy ta ăn tốt đấy ấy là sao tôi đâu à bà biểu này ngã đâu có đốt khát xin ye đi lo mà tôi ăn mà số mà trăng bị này ấy là mà đốt khát xin ye tôi mà về bà biết đấy phải aku biro ăn mình này cho nó đâu về đồ số trăng bị này đốt khát xin ye mà tôi bôi ye tôi cá quay ba xong xíu mà đốt khát tôi bà xuyên nó to đi ấy đi xem mà khó đóဟုတ်တော့မလားကဲနမနမနမနဲ့ဖျားတဲ့ခင်ဒီဣတိလမျိုးလူမျိုးများကိုအေကုတ်တို့ကျွန်မကဲနှုတ်ယုံဖြစ်ကျင်တတ်ပါသလားဘာဖြစ်ချင်သေးသနည်းသူတို့အလယ်မှာနေချင်တယ်နံပါတ်3ဖတ်ပါဖျားတဲ့ခင်ဒီမောရှေကိုဘာဆောက်ခိုင်းဘာကြောင့်ဆောက်ခိုင်းသနည်းသူတို့အလယ်မှာနေချင်တယ်သူ့ရဲ့ပူတဲပေါ့အငယ်လေးအနံပါတ်လေးဣသရေလလူများအတွက်မိခဲ့သို့သောပြည်ကိုပြင်ဆင်ပေးသည်။နို့နဲ့ပြားရည်စည်းသောပြည်နို့နဲ့ပြားရည်စည်းသောပြည်ဆိုဒီမှာဘာကိုဆိုလိုသည်။ချမ်းသာကြွယ်ဝတဲ့နေရာမျောစာကောင်းပြီးတော့မူးများတဲ့နေရာနံပါတ်6ဧကုတ်တို့ပြည်ဒီလောကကိုပုံဆောင်၍စာရန်ပုံဆောင်တယ်တဲတော်ကိုမိရိနေရာ၌စောက်ခိုင်းသည်ခုနကမှမေးတော့တဲတော်ကိုမိရိနေနဲ့စောက်ခိုင်းတယ်တော်တယ်မှာတဲကန္တာရမှာနမရှိဘုရားသခင်ဒီဒုတိယမွေးချင်းမခံသူများအထင်၌ကျင့်ဝတ်လိုပါသလားမကျင့်လို့ပါနံပါတ်9အိမ်ဆောက်တော့အခါကြမ်းခင်းမရှိပဲဆောက်တတ်သလားတချို့တော့ရှိတယ်နော်တောရွာတွေမှာကြမ်းခင်းမရှိဘူးအဲ့ဒါတွေကထားလိုက်ဒါပေမဲ့အဲ့ဒါလို့တောရွာဆောက်တဲ့ဥစ္စာတွေမှာအဖိုးတန်တဲ့ပြိဘောကတွေထားသလားမထားနိုင်ဘူးလေဆင်းရဲတော့နော်အခုကတော့တဲတော်ကတော့ရွှေတွေနဲ့ငွေတွေနဲ့နော်ဆောက်ပြိဘောကတွေကိုမြေကြီးပေါ်မှာပဲဒီမှာခင်ဗျားတို့ဘယ်လိုခံစားမလဲနံပါတ်10အဘယ်ကြောင့်တဲတော်ကိုကြမ်းခင်းမရှိပဲစောက်ခိုင်းသည်နည်းဧတဲ့ဖြစ်ကြောင်းကိုသိရှိဖို့ဒါကြောင့်အဲ့ဒါနဲ့ကြမ်းခင်းမရှိတဲ့ဥစ္စာနဲ့ကျွန်တော်တို့နဲ့ဘာတူတယ်လဲကျွန်တော်တို့လည်းဧတဲ့တော့ဟုတ်ပြီဘာကြမ်းခင်းမရှိတာကိုဘာနဲ့ခိုင်ဆင်းရဲဒုက္ခတွေ့တာဟာကြမ်းခင်းမရှိတာနဲ့တူတယ်မှတ်မိတယ်နော်ဆင်းရဲဒုက္ခတွေ့တာ17မိတူဒီအကျမ်းခါနိုင်သနည်းနံပါတ်7ယုံကြည်သူများဒီဤလောက၌ဘာဖြစ်ကြသေးသနည်းတရားကန်တို့နံပါတ်73ခက်ခဲမှုကြုံတိုင်းတတိရမည်နည်းကောင်းကင်ကိုဆွဲလန်းစီတာနော်ကောင်းကင်ကိုဆွဲလန်းစီတာခင်ဗျားတို့ဒုက္ခတွေ့တိုင်းကိုကောင်းကင်တရိယာပါဟုတ်နော်ကဲဒါဆိုရင်ဒီလောက်နဲ့ပဲဆုံးသက်ရအောင်နော်ခန်းကြီးအခန်း1ဘယ်လိုနေလဲတဲတော်တင်ရတာပြောသလားပြောတယ်နော်ကောင်းသလားခရိယာနဲ့တက်တာလည်းဖြစ်တယ်အကုန်လုံးလေနော်ဆိုတော့စာအုပ်နဲ့မပြီးသေးဘူးမဲမနေနဲ့မင်းတို့မမေးခင်မှာထုံမှာမပြီးသေးလို့အဲ့ဒါကြောင့်မြဲမြဲဆွတ်တောင်းပြီနော်ကြိုက်သွားပြီကဲဆွတ်တောင်းရအောင်အဖဖျားသခင်ကိုရောရှင်အားကြီးစိုးတော်ချီးမွမ်းပါတယ်ကောင်းမြတ်တော်မူသောဖခင်ကျွန်တော်တို့ဒီတဲတော်တင်ခြင်းအဖြစ်သင်ခန်းစာရရှိပါတယ်ကျွန်တော်တို့ကိုပြင်ဆင်ပေးတဲ့ကောင်းကင်နိုင်ငံဟာအယံကောင်းတယ်သို့တော်လည်းဒီလောကကိုဆွဲလန်းသောစိတ်ကတအားကြီးနေတယ်ငွေတွေဒေါ်လာတွေရတဲ့အခါမှာကောင်းကင်ကိုမေ့ကြတယ်ကျွန်တော်ကားတွေဝယ်နိုင်တဲ့အခါမှာလောကကိုရမ်းချစ်ကြတယ်ဆွဲလန်းပျော်မွေ့နေကြတယ်
ကျွန်တော်တို့သွေးသားအယံကိုအာတာနေတော့မှကောင်းကင်ကိုမဆွဲလာနိုင်ပါလောကမှာဒုက္ခတွေ့မှပဲကျွန်တော်တို့ကောင်းကင်ကိုဆွဲလန်းတော့စိတ်ရှိနိုင်တယ်တချို့လူတွေဆိုရင်ဘလောက်ပဲဒုက္ခတွေ့ဘလောက်ပဲအိုကောင်းကင်ကိုဆွဲလန်းမှအရာမှတောင်းမသိပါပြူရင်းပျက်စီးပြီးတော့ငရဲသွားမဲ့လူတွေဖြစ်နေကြတယ်ဒီကြားထဲကနေကျွန်တော်တို့ကိုရွေးနှောင်းပြီးတော့ကိုရရှင်ကိုသိစီတဲ့ဥစ္စာအရာဟာကျွန်တော်နားမလည်နိုင်ပါကြီးစောတော့ကြီးမာလာပါတယ်ဖာဗျာသခင်ဣတိလလူများကဲ့သို့ကိုရရှင်ပြင်ဆင်ပြီးတော့ခါနာပြေကိုသူတို့ပြည့်ရပြုတ်တယ်လို့ကျွန်တော်ကောင်းကင်နိုင်ငံကိုပြည့်ရပြုတ်တော်သူမဟုတ်ပဲဆွဲလန်းပြီးတော့ခြိတက်တော်သူများဖြစ်စေဖို့ရန်မဆာပါမိကြောင်းတခြားသူများကိုလည်းထိုကောင်းကင်နိုင်ငံကိုဆွဲလန်းဖို့ရန်ညွန်ပြတော်သူများဆွဲဆောင်ခေါ်ဆောင်တော်သူများဖြစ်မိကြောင်းရောက်စီတိုင်းကောင်းချီးပေးတော်မူပါဖပါဗျာသခင်ယခုကျွန်တော်တို့ချက်ပေးတဲ့ဆရာမတွေချက်ပေးတဲ့စားတော့ဆရာများပြင်ဆင်ထားပါပြီ။ဩဖပါဗျာသခင်bowling green ဖိုက်ကနေလဲစက်သားတွေနဲ့ပါဝင်ကြတယ်။ပါဝင်တဲ့လူတိုင်းကိုကောင်းချီးပေးတော်မူပါ။ဖပါဗျာသခင်စားသုံးတဲ့ခါမှာလဲကိုခန္ဓာအတွက်ကျမ်းမာစေတော်မူပါ။ဖပါဗျာသခင်ခွန်အားရတဲ့ဥစ္စာနဲ့ကိုတော်ရှင်တို့ဘတ်တော်ပြန်တင်ကြဖို့ဖြစ်စေမိကြောင်းခရစ်တော်နာမအဖြစ်ဆုတောင်းစားတော့ကြပါရဖပါဗျာသခင်။အာမင်။